အာဆင်နယ်အသင်းကြီးပြဦးနိုင်အမ်ရီကချယ်ဆီအသင်းကိုချုံနေပြီးချန်ပီယံလိဝင်ခွင့်မျှော်လင့်ချက်လွဲချော်မှာကိုစိုးရိမ်နေတယ်လို့ဝန်ခံခဲ့ပါတယ်။လက်ရှိအချိန်မှာအာဆင်နယ်အသင်းကအဆင့်၄နေရာကချယ်ဆီအသင်းနဲ့ရှောက်မှတ်ကွာဟနေပြီးဒါဘီပွဲစဉ်မှာသာရှုံးနေခဲ့ပါကကိုမတ်တီကွာဟသွားနိုင်ပြီးအဆင့်၆နေရာကမန်ယူအသင်းရဲ့ကြော်တက်ရှင်းကိုလည်းခံရပွဲရှိနေပါတယ်။သတင်းတောက်ကစနေနေ့ညမှာသာအာဆင်နယ်အသင်းရှုံးနေခဲ့ရင်ချန်ပီယံလိဝင်ခွင့်မျှော်လင့်ချက်အဆုံးသတ်သွားနိုင်လားလို့မေးမြန်းခဲ့ရမှာအမ်ရီကဖြစ်နိုင်ပါတယ်လို့ဖြေကြားခဲ့ပါတယ်။ဦးနိုင်အမ်ရီကဝဟန်းကိုချုံခဲ့လို့ချက်စီးနဲ့၃မှတ်အကွာကနေ၆မှတ်ထိကွာဟသွားခဲ့ရတယ်။ဒါမဲ့ချက်စီးနဲ့ပွဲကတော့အမှတ်ကွာဟချက်ချောချဖို့အခွင့်အရေးရလာပါပြီ။ကျွန်တော်တို့ရှိသမျှအစွမ်းကုန်သုံးပြီးချက်စီးကိုရင်ဆိုင်သွားပါမယ်လို့ပြောခဲ့ပါတယ်။ဒါပြင်ဦးနိုင်အမ်ရီကချက်စီအသင်းကွင်းလယ်လူဟာဇတ်ဟာကမ္ဘာအကောင်းဆုံးကစားသမား5ဦးထဲမှတဦးပါဝင်ဖြစ်တယ်လို့ရှင်းပြခဲ့ပါတယ်။ဟာဇတ်ပြင်ချက်စီအသင်းကစားသမားတွေကိုလွန်မပေးဘဲအာယုံစူးစိုက်ပြီးထိန်းချုပ်သွားရမယ်လို့လည်းဦးနိုင်အမ်ရီကသတိပေးခဲ့ပါတယ်။အာဆင်နယ်အသင်းဟာပြီးခဲ့တဲ့အပတ်ကကစားခဲ့တဲ့ဝဟန်းနဲ့ပွဲစဉ်မှာတကောကုန်းမရှိနဲ့အရင်နှိမ်ထားပြီးမှတ်ပေးစရာထိတ်ဆုံးကလီဗာပူးအသင်းနဲ့၁၆မှတ်ကွာဟနေပြီးအဆင့်၄နေရာကချက်စီအသင်းနဲ့၆မှတ်ကွာဟနေတာဖြစ်ပါတယ်။